ကျွန်တော်တို့နေထိုင်ရာနေရာအနက်မှာမကြာခဏမြင်တွေ့ကြားသည့်နေရာတဲ့ကျမ်းမာရေးပြဿနာတွေထဲမှာလေးဖြန်းလေးဖြတ်ကုတချမ်းတိတပိုင်းတည်သွားသူများတခါတည်းနဲ့အသက်တောင်ဆုံးရှုံးခဲ့ရတဲ့သူတွေလည်းများစွာရှိပါတယ်။ဒါပဲဖြစ်ဖြစ်ဒီယောဂဇိုကြီးကလူသားတွေကိုချိန်ချောက်နေတာကတော့အမှန်ပါပဲ။လေးဖြန်းလေးဖြတ်ဝေဒနာခံစားရရင်ခင်မိနီးပညာများနဲ့တော်လည်းကောင်းမြမစီးပညာများနဲ့တော်လည်းကောင်းအနေနီး
ရင်ဘဝဆုံးသွားကြရတဲ့သူတွေလည်းအများအပြားဖြစ်ပါတယ်။ဒါကြောင့်ဒီယောဂဇုံနဲ့ပတ်သက်ပြီးကျွန်ုပ်ကြားသိခဲ့ရတဲ့ကြိုတင်ကာကွယ်နည်းလမ်းလေးတစ်ခုကိုမျှဝေတင်ဆက်ပေးလိုပါတယ်။ကျွန်တော်တို့နေထိုင်တဲ့ဘိုကလေးမြို့နယ်ဗျူးစကန်းကျေးရွာကိုပကန်းညောင်ဦးမြို့နယ်စင်ကူမြို့မဟာဝိတုတယုံတိုက်သိကြီးရဲ့ဗဒါနနာယကဆရာတော်ဦးဥတ္တမဟာနှစ်စဉ်စာသင်သားများအတွက်စွန်းစံတော်အလူခံကြွလေးရှိပါတယ်။ကြွတဲ့အခါတိုင်းမှာအလူရှင်နေတဲ့ကျေးရွာသားတွေကိုညတရားပွဲတွေမှာတရားဓမ္မတွေကြီးမြတ်ဟောကြားလေးရှိပါတယ်။မမရရဆရာတော်ကြီးပကန်းညောင်ဦးကိုပြန်ကြွခါနီးနောက်ဆုံးနေ့မှာဦးမျိုးမင်းနိုင်ဒေါ်ဝင်းတို့ရဲ့အိမ်မှာစွန်းအနုမောဒနာတရားကြီးမြင့်ရင်းနဲ့လေဖြတ်ခြင်းကကင်းဝေးဖို့ကြိုတင်ကာကွယ်နည်းကိုထည့်သွင်းမိတ်ကြားခဲ့ခြင်းပဲဖြစ်ပါတယ်။ဆရာတော်ကြီးကဦးစင်းတို့ခရီးသွားတိုင်းရောက်လေရာမှာလေဖြတ်လေဖြန်းယောဂအကြောင်းကိုမကြာခဏကြားရလေးရှိတယ်။ဒီယောဂနဲ့ပတ်သက်လို့ဦးစင်းနီးကောင်းလေးတစ်ခုပေးခြင်းနဲ့လေဖြန်းလေဖြတ်ယောဂခံစားပူတဲ့သူတို့ဟာနောက်နှစ်ဒီအချိန်မှာလည်းအထူးသတိထားရမယ်။ဥပမာတကူးလမှာဖြတ်ပူတဲ့သူဟာနောက်နှစ်တကူးလဝန်းကျင်မှာထပ်ဖြစ်လေရှိပါတယ်။ဒါကြောင့်လေပြန်းလေပြတ်ဝေဒနာယောဂခံစားမှုတွေဟာအဲ့ဒီအချိန်ရောက်တိုင်းမှာအတူတတိထားပြီးစင်ချင်နေထိုင်ဖို့လိုအပ်ပါတယ်။ပုံမှန်အနေနဲ့ကတော့အစာအသောက်လည်းစင်ချင်ရာသီဥတုနဲ့လည်းမျှတအောင်နေထိုင်။ကိုယ်လည်းလှုပ်ရှားမှုလေ့ကျင့်ခံလည်းပုံမှန်လုပ်ပေါ့။ဥပမာနေ့စဉ်ပုံမှန်လမ်းလျှောက်ခြင်းမျိုးပေါ့။ဈေးနီးကတော့ဗကြီလို့ခေါ်တဲ့နှကြဲကောင်တွေဖြစ်ပါတယ်။နှကြဲကောင်တွေအသုံးမပြုမနေတော့တဲ့နှကြဲအုံအဟောင်းကိုအမုတ်ပြုလုပ်ပါပြားရည်စစ်စစ်နဲ့တေးပြီးအနေတော်အလုံး၃လုံးလုံးပါတစ်နေ့တစ်လုံးနဲ့၃ရက်ဆက်မြူပါဈေးမြူတဲ့အခါမှာပထမတစ်လုံးကိုဗုဒ္ဓံတရဏံကိစ္ဆာမိလို့ရွတ်ဆိုပြီးမြူပါဒုတိယတတိယအလုံးကိုလည်းဓမ္မတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိရွတ်ဆိုပြီးမြူပါဦးစင်းအထင်တော့ငကြေအုံကလည်းမြေအမျိုးစားပေါင်းများစွာပါဝင်နေတယ်ပြားရည်ကလည်းပန်းပေါင်းများစွာရဲ့ဝတ်ရည်တွေဆိုတော့သူတို့နှစ်ခုမှထူးခြားတဲ့အစွမ်းကြီးတွေရှိမှတော့အမှန်ပါပဲလွယ်လဲလွယ်ကူထိလဲထိရောက်တဲ့ဒီနင်းကိုကိုယ်တိုင်လည်းအသုံးပြုပါနီးစပ်ရလည်းဖြန့်ဝေကြပါလို့မိတ်ကြားသွားခဲ့ပါတယ်ကျွန်ုပ်တို့ကိုယ်တိုင်ကြာတိခဲ့ရပြီးလွယ်ကူတဲ့ငွေကြေးကုန်ကြလည်းတတ်တာပြီးထိရောက်တဲ့ဒီစင်းနီးကိုမိတ်ဆွေများကိုလည်းအဆင့်ပြန်လဲများဝေပေးလိုက်ပါတယ်ဒီနေရာမှာမတ်သားစရာကတော့နကြီလို့ခေါ်တဲ့နကြေကောင်ဆိုတာကပြားနွယ်ဝင်အကောင်မျိုးဖြစ်ပြီးခန္ဓာကိုယ်အရွယ်စားကပိမ့်ပိမ့်ရှိရှိနဲ့သေးငယ်တဲ့အကောင်မျိုးဖြစ်ပါတယ်။လူကိုလည်းဒုက္ခပေးလို့မရှိပါဘူး။အစိတ်လည်းမပြင်းပါဘူး။နကြေကောင်တွေဟာအိမ်ခေါင်မိုးတွေအိမ်ဝင်းထရန်တွေတစ်သားတန်းတွေမှာအများဆုံးနကြေအုံကိုလှုပ်လို့ရှိပါတယ်။နကြေအုံပြုလုပ်ပုံကတော့နေရာပေါင်းများစွာကရှုံးမြေတွေကိုပါဇက်နဲ့ကိုက်ချီပြီးနည်းနည်းချင်းစုပြီးအုံဖြစ်အောင်လှုပ်လို့ရှိပါတယ်။အဲ့ဒီအုံထဲမှာဥတွေကိုဥပြီးကလေးငယ်ပေါင်ရင်စားဖို့လဲအိုးကောင်ငယ်လေးတွေကိုပိတ်မှန်ထားလိရှိပါတယ်။ဒါကောင်ငယ်တွေပေါင်ရင်အဲ့ဒီအဆောက်အုံဟောင်းကိုအသုံးမပြုကြတော့ပါဘူး။ဒါကနှကြေကောင်ရဲ့အကြောင်းအရာလေးအချင်းချုပ်ပါ။ဒီလေဖြတ်ခြင်းကကာကွယ်တဲ့ဈေးနီးကိုမိတ်ကြားခဲ့တဲ့ပကံညောင်ဦးမျိုးနဲ့စင်ကူမျိုးမဟာဝိသုဒ္ဓယုတ်တိုက်တဲ့ဗဒါနနာယကဆရာတော်သာသနာတဇဓမ္မစရိယပါဠိပါလကုအဂ္ဂမဟာကန္တဝါစကပန္ဒိတဥဥတ္တမဆရာတော်ဖရာကိုလည်းကျေးဇူးအထူးတင်ရှိပြီးရိုသေစွာလက်ဆောင်မိုး၍ကတော်လာရပါတယ်